အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC Computer Online Training ရမိကျေးဇူးပါတယ်ကျွန်တော်ဒီကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel နဲ့ PowerPoint တို့ကို PDF ဖိုင်အနေနဲ့ပြောင်းလဲပြီးတော့ဖိုင်စေတဲ့နည်းကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ် Okay အဲ့ဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင်လည်း Subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်ဒီနိုင်ဗီဒီယိုတစ်တွေကိုကြည့်ချင်တဲ့ဆိုရင်တော့ဘေးရချက်ပေးခေါင်းလောင်းလေးကိုလည်းပေးသွားကြပါဦးခင်ဗျာ Okay အဲ့ဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးစလိုက်အောင်ပါနော်Okay အဲ့တော့ကျွန်တော်တို့ကပထမအဆုံးဒါဆိုရင်ကျွန်တော်တို့က Microsoft Excel ပေါ့နော် Excel ထဲမှာဆိုလို့ရှိရင်ကျွန်တော်တို့က PDF အနေနဲ့ file ကိုပြောင်းစေချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အရင်တော့က version အနေနဲ့တော့နည်းနည်းကွဲတယ်ပေါ့နော်အရင်တော့ကတော့ကျွန်တော်တို့နည်းနည်းလှုပ်ဆောင်ချက်လေးတွေကနည်းနည်းအဆင့်လေးတွေများတယ်အခုနောက်ပိုင်းကတော့ကျွန်တော်မြင်လွယ်တယ်ပေါ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က Office 2021ကိုသုံးလာတာเนาะ21ကိုသုံးလာတဲ့အခါကျတော့သူကဒီနေရာမှာဆိုရင်ကျွန်တော်တို့က PDF file အနေနဲ့ပြောင်းပြီးတော့စေချင်တယ်ဆိုရင်စေပုံစေနည်းကိုကျွန်တော်တို့က3နည်းလောက်ထိအောင်စေလို့ရမှာဖြစ်ပါတယ်အဲ့တော့ပထမဆုံးကျွန်တော်တို့က PDF file အနေနဲ့မစေခင်မှာဆိုရင်ဒီလက်ရှိဒီမူရင်း file ကိုကျွန်တော်တို့က Excel file အနေနဲ့အရင်ဆုံးပုံမှန်အတိုင်းကျွန်တော်တို့စေပြီးတစ်ချိန်စေပြီးထားမှာဖြစ်ပါတယ်အဲ့လိုစေပြီးတဲ့အခါကျတော့မှကျွန်တော်တို့ကထပ်ပြီးတော့ PDF file ဖြစ်နေပြောင်းမယ်ဆိုရင်တော့ဘယ်ကိုသွားမလဲဆိုရင်ဒီ file တက်တဲ့ကိုသွားလိုက်ပါfile တက်တဲ့ကိုရောက်လာပြီဆိုရင်ကျွန်တော်ဒီနောက်ထဲမှာတွေ့ရပါလိမ့်မယ် CS ဆိုတာပေါ့နော်အဲ့ဒီ CS ဆိုတဲ့နေရာမှာတစ်ချက်နေပါအရင်တော့ကလည်းဒီရင် version တွေတော့လည်းကျွန်တော်ဒီ CS ကပြီးသွားတာပေါ့ဗျာနော်ဟိုနောက်ပိုင်းကတော့ကျွန်တော်ဒီအားပြီးတော့ဒါဒီအားပုံမှန်သွားတဲ့နည်းတဲ့တနည်းရှိတယ်ဒါမှမဟုတ်ကျွန်တော်ဒီအောက်ကကျွန်တော်ဒီ CS Adobe PDF ပေါ့နော်ဒီကလည်းသွားလို့ရတယ်အဲ့တော့ကျွန်တော်ပထမဆုံး CS ကိုသွားလိုက်မယ် CS ကသွားပြီးသွားတဲ့အခါကျရင်ဒီနေရာမှာတော့ဒီကျွန်တော်ဘယ်နေရာမှာထားမလဲဆိုတော့ကိုယ့်ရဲ့ကိုထားခြင်းတဲ့ location ကိုဒီ browse ကပြီးရွေးခြင်းရွေးပေါ့နော်ခုကြိုက်တဲ့နေရာရွေးလို့ရတယ်အဲ့တော့ကျွန်တော်ကဒီနေရာမှာ Excel ဆိုတဲ့ပုံမှန်ထားနေကြနေရာအတိုင်းပဲသွားလိုက်အဲ့တော့ပထမတော့ကျွန်တော်နာမည်ရိုးရိုးတန်းတန်းပဲဒီပုံ1ဆိုပြီးပေးထားတယ်အခုဒီမှာတော့လောလောဆယ်ကျွန်တော်ကနာမည်တော့မပြောင်းတော့ဘူးဒီအောက်က file CS file type ပေါ့နော် file ရဲ့ extension ကိုပြောင်းမှာဖြစ်တဲ့အတွက်ဒီဘက်ဆုံးမှာကြည့်တဲ့ကျွန်တော်ဒီ arrow down arrow key လို့တစ်ချက်နှိပ်လိုက်down arrow key ကိုနှိပ်လိုက်တဲ့အခါကျရင်သူကဒီအောက်ဆုံးနောက်မှာရှိတဲ့ PDF ဆိုပြီးတော့ဗောနော်တစ်ခုနဲ့တစ်ခုတော့မတူဘူး Microsoft ဒီ Word ဆိုလို့ရှိရင်တော့ကျွန်တော်အပေါ်နားလေးမှာရှိလိုက်နော် PowerPoint ဆိုရင်တော့အပေါ်နားမှာရှိမှာကိုပေါ့နည်းနည်းဒီနေရာမှာလိုက်ပြီးရှာကြည့်ကြည့်ပေါ့ဗျာနော်ဒီနေရာမှာ2021မှာတော့ကျွန်တော်ဒီ PDF ဆိုပြီးတော့Excel ကဒီနေရာလေးမှာရှိတာဖြစ်ပါတယ်အဲ့တော့သူ့ဘက်မှာတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့ကတော့ဘာမှပြောင်းစရာမလိုဘူးเนาะနာမည်ပြောင်းပေးခြင်းလဲကိုပေါ့ပြောင်းပေးလိုက် Okay အဲ့တော့ကျွန်တော်ကဒီနေရာမှာဒါ PDF ပြိုင်မှထားလိုက်မယ်ဒီဘောနာမည်တွေပါရောတော့ကိုပေါ့ကိုပြောင်းခြင်းလဲပြောင်းမနော်ကျွန်တော်ကတော့မပြောင်းတော့ဒီတိုင်းပဲထားလိုက်မယ်ဒီတဲ့အခါကျကျွန်တော်ဒီနေရာမှာ save ဆိုတာကိုနှိပ်ပေးလိုက်အောင်နော်ဒီ option တွေပါလေဘာမှပြောင်းစရာမလိုဒီတိုင်းပဲထားလိုက်အောင်နော်ပြီးရင်ကျွန်တော်တို့ဒီမှာ save ဆိုတာကိုနှိပ်လိုက်လိုက်တဲ့အခါကျရင်ကျွန်တော်တို့ဒီမှာ file ကိုပြန်သွားကြည့်ကြည့်လိုက်နော်file ကိုသွားကြည့်မယ်ဆိုတော့ကျွန်တော်တို့ကဒီနေရာမှာခုနသိမ်းလိုက်တာ Excel ပေါ့ဗျာနော် Excel တွေကမှာကျွန်တော်ဒီမှာ forward ဆိုပြီးတွေ့ရမှာဖြစ်ပါတယ်တို့ကြောင့် double click နှိပ်ဖွင့်လိုက်တဲ့အခါကျရင်ဒါပုံမှန်အပြည့်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီတိုင်းသူ file တွေကသွားဖွင့်လို့ရှိရင်တော့ကျွန်တော်တို့ဒီကပြီးတော့ Microsoft App ကပြီးသွားဖွင့်တော့ပဲနော်ဒါလေးတွေကလည်းကျွန်တော်တို့ကောင်းတယ်ဗျာနော်နောက်ပိုင်းမှာကျွန်တော်တို့ဒီ Microsoft App ကဖွင့်တဲ့အခါမှာသူ့ထဲမှာကျွန်တော်တို့ကပြန်ပြီး editing တွေပါလုပ်လို့ရတယ်အဲ့ဒါတော့ကျွန်တော်နောက်ပိုင်းမှာကျွန်တော် PDF ကို editing လုပ်ပုံလုပ်နေတဲ့ပတ်သက်ပြီးနောက်ဗီဒီယိုတွေမှာထပ်ပြောပေးမယ်ပေါ့ဗျာနော်အဲ့တော့ကျွန်တော်တို့ကပုံမှန်အပြင်သူ့ကိုဒီ Microsoft App ကမဖွင့်စေချင်ဘူးဆိုလို့ရှိရင်လည်းသူ့ကိုကျွန်တော်ဘယ်လိုလုပ်လို့ရတယ်လို့ဆိုရင် Acrobat နဲ့ဖွင့်ခြင်းနဲ့ဆိုလည်းကျွန်တော်ဒီနေရာမှာ right click နှောက်လိုက်ပြီးတော့ဒီ open with ကပြီးတော့ကိုရွေးခြင်းနဲ့ဟာပေါ့နော်ဒီမှာ Acrobat နဲ့ဖွင့်ခြင်း Acrobat နဲ့သွားပြီးတော့ဖွင့်လို့ရမှာဖြစ်ပါတယ်နော်ဒီမှာကျွန်တော် Acrobat ကိုနှိပ်လိုက်တာပေါ့နော်အဲ့လိုမျိုးလဲကိုပါကိုဖွင့်ခြင်းဖွင့်လို့ရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့က file ကိုဘယ်လိုစစ်လို့ရသေးလဲဆိုရင် PDF file နေနဲ့စစ်မဲ့ဆို file ထဲကိုပြန်သွားလိုက်မယ်အဲ့ဒီကပြီးတော့မှကျွန်တော်တို့ကဒီမှာ save Adobe PDF ဆိုတော့နှိပ်လိုက်တော့ကျွန်တော်တို့ဘာမှအထူးတလဲပြောင်းစရာမလိုဒီတိုင်းပဲထားလိုက်လဲရတယ်နော်ဒီပုံစံလေးပေါ်လာလိုက်အဲ့ဒီကမှကျွန်တော်တို့ကဒီနေရာမှာ convert to PDF ဆိုတော့နှိပ်လိုက်နှိပ်လိုက်ပြီးတော့ကျွန်တော်ဘယ်နေရာမှာထားခြင်းလဲပေါ့နော်ပထမတော့ကျွန်တော်ကဒီနေရာမှာ 1ဆိုတာထားထားပြီးသားဖြစ်တဲ့အတွက်ပြီးတော့ကျွန်တော်တို့က 1.1 ပေါ့နော်တခုခုကျွန်တော်နာမည်ပြောင်းပေးလိုက်ဒီအောက်ကတော့ save file တိုင်းကတော့သူက automatic ကို PDF file ဆိုပြီးတော့သူရေးပေးသွားမှာဖြစ်ပါနော်ပြီးရင်ကျွန်တော်ဒီနေရာမှာဒီ option မှာလည်းကိုဘာမှပြောင်းကြမလို့နော်ပြောင်းရင်လည်းသွားပြောင်းပါဗျာဒါပေမဲ့ကျွန်တော်ကတော့ပုံမှန်အပြင်စေတယ်ဆိုဘာမှမလုပ်ဘူးပြီးရင်ကျွန်တော်တို့ဒီမှာ save ဆိုတာကိုနှိပ်လိုက်ရုံဒါဆိုရင်ကျွန်တော်ကဒီမှာဒါ PDF file အနေနဲ့သူဖွင့်လာမှာဖြစ်ပါနော်Okay နောက်တစ်နည်းကကြတော့ကျွန်တော်တို့ဘယ်လိုမျိုးစေတာလဲလို့ဆိုလို့ချင်း file ကိုသွားလိုက်ပါအဲ့ဒီရပြီးတော့မှကျွန်တော်တို့ကဒီအောက်ထဲမှာရှိတဲ့ export ဆိုတာကိုတစ်ချက်နှိပ်လိုက်နော် export ကိုနှိပ်လိုက်တဲ့အခါကျရင်ကျွန်တော်ဒီနေရာမှာ create Adobe PDF ဆိုတာကိုတွေ့ရမှာဖြစ်ပါတယ်နော်အဲ့ဒီမှာတစ်ချက်နှိပ်လိုက်နှိပ်လိုက်တဲ့အခါကျရင်သူ့ကိုလည်းကျွန်တော်တို့ဘာမှပြင်စရာမလိုခုနတိုင်းပဲနော်ကျွန်တော်ဒီနေရာမှာ convert to PDF ကိုနှိပ်လိုက်နှိပ်ပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ file နဲ့ကတော့ကိုပါကိုပြောင်းပေးချင်တာပေးပါနော်ကျွန်တော်ကတော့ 1.2 လို့ပေးမယ်ဒီပေါ်မှာရှိထားပြီးသားမလို့နော် file နာမည်မတူအောင်ပြောင်းပေးတာဖြစ်ပါတယ်
ပြီးရင်ကျွန်တော်ဒီနေရာမှာ save လောက်နေလိုက် okay နော်ဒါဆိုလို့ရှိရင်ကျွန်တော်တို့က file ကဒီမှာဖွင့်လာပြီဖြစ်ပါတယ်နော်သွားကြည့်ကြည့်လိုက်အောင်ဒီမှာနော်ကျွန်တော်တို့ Adobe Post 1.2 ပေါ့ဗျာနော် PDF file အနေနဲ့ကျွန်တော်တို့ဖွင့်လာတာဖြစ်ပါတယ်ဒါ Acrobat 11ကိုထည့်ပြီးတော့သုံးလာတာဖြစ်ပါတယ် okay နောက်တစ်ခုကကျတော့ကျွန်တော်တို့ PowerPoint ပေါ့နော် PowerPoint ကိုဘယ်လိုစစ်လဲဆိုတာကိုကျွန်တော်ပြောပြမှာဖြစ်ပါတယ် PowerPoint ကလည်းတူတူပါပဲဒါပေမဲ့ကျွန်တော်နည်းနည်းနေရာလေးပဲကွဲသွားတာပေါ့နော်ကျွန်တော်တို့အားလုံးတူတူပဲဖြစ်ပါတယ်တော့လည်းပထမတစ်ချိန်ကျွန်တော်တို့က PowerPoint အနေနဲ့စေတာမယ်ပြောရလို့ရှိရင်ကျွန်တော်ဒုတိယအချိန်ကျရင်တော့ကျွန်တော်ဒီယောက်က CF ကိုသွားလိုက် CF ကပြီးတော့ကိုထားခြင်းတဲ့နေရာကိုရွေးပေါ့နော်ကျွန်တော်ကဒီနေရာမှာ PowerPoint ကိုပြန်ရွေးမယ်ရေးပြီးသွားပြီဆိုရင်ကျွန်တော် CF type မှာကျတော့ကျွန်တော်တို့က PowerPoint presentation ဖြစ်နေတယ်သူရဲ့ download ကိုနှိပ်လိုက်ပြီးတော့ကျွန်တော်ဒီအပေါ်ဆုံးနားလေးမှာရှိရနော်ဒီမှာကျွန်တော်တို့ PDF ဆိုတာကိုရွေးပြီးတော့ save လုပ်ပေးလိုက်လို့ရှိရင်ဒါရပြီဖြစ်ပါနော်ဒီနေ့ကတော့ကျွန်တော်ခုနအတိုင်းပဲဒီဘက်ကကျွန်တော်တို့ save Adobe PDF ကိုသွားပြီးတော့ဒီမှာ PDF file ရွေးထားပြီးသား save ပေးလိုက်ရုံပဲဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီအောက်က export ကိုပြန်သွားပြီးတော့ဒီဘက်က create Adobe PDF ပေါ့နော်အားလုံးအတူတူပဲဖြစ်ပါတယ်အဲ့ဒီနေ့တိုင်းလည်းပဲကျွန်တော်တို့က file ကို save လို့ရမှာဖြစ်ပါတယ်Okay အားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်ဒီနိုင်ဗီဒီယိုအသစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းလာရောက်လာပေးကြဖို့ဖိတ်ခေါ်ပါတယ်ကျွန်တော်ရဲ့ BC Computer Online Training မှာသင်တန်းများတစ်ယောက်လိုပါကဖုန်းနံပါတ်39ကို88391111ခွင့်တွေကိုဆက်သွယ်စုံစမ်းမေးမြန်းနိုင်ကြလို့ Viber မိတစ်စင်းနဲ့ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC Computer Online Training ဆိုတဲ့ page ရမိတစ်စင်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Good luck bye bye